Ta tâu mà tâu ấy. Ta xin đi vi tê. Cô tê tỏ. Ê xử. Yêu kê lê. Tên này đi bia. Vê ê. Tụi nhớ tụi nhớ ไอ้อนาเตมี่น่ะไม่จ๊ะซีเรียมลงแค่ไปจ้องซีเรียมลงแค่เลยสรุปผิดตั้งแค่ไอ้ปัญญาเอซนี่จองบ่เนาะเดี๋ยวละด้วยบามาลงส่งหมู่นี่บ่ป่าวเฉิ่งตันจ้องพี่ตัวได้อะตันตาพี่ตัวได้ละด้วยบามาไม่ลงตัดปูอะหลุมิวสนิทจี้โหคลีรี่โหไม่ผิดตั้งซีจินโหนั่นล่ะน้องตาริโหไม่ผิดตั้งซีจินโหพี่ออเสียอนาชินแล้วเอามาเลยจมอะหลุมไม่ลงไหนโหมันเดียวอะเมียนโหลซีเรียมลงแค่ล่ะจมรู้อแมนเดียอะตั่วเดียวตัวนี้เนี่ยต้องส
လုံးဝမခံစားနိုင်ဘူး။ဒါလည်းနဲ့ရှိရဒီအဖွဲ့အစည်းကိုကျွန်တော်တို့လည်းနဲ့နဲ့ပဲပြန်တိုက်လို့ရမယ်ချင်းလို့ဒီလနာကိုင်းဖွဲ့စည်းတဲ့ဝင်ခဲ့ရပါ။အာနာသိမ့်ပြီဆိုကြတဲ့ကျွန်တော်တို့ရဲ့စီဒီယန်လှုပ်ရှားမှုစရပေါ်ရ။အဲဒီနောက်ဆန္ဒပြပွဲလည်းဆက်ရတယ်။မြို့ပေါ်တွေမှာပြရတယ်။မြို့ပေါ်တွေပြအပြစ်ခံရတယ်။အဲဒီအခါမှာတဆိုးရှင်နေတဲ့အာနာရှင်စနစ်ကြီးကိုအမြင့်ဖြတ်ဖို့အတွက်လက်နက်မကင်မရတော့ဘူးဆိုတဲ့အချိန်လေးရမလို့လက်နက်ကင်ဒေါ်လာအလန်းစုံရွေးချယ်ခဲ့တယ်။အရင်ကတော့ကျွန်တော်ကပညာရေးဝန်ထမ်းကျောင်းဆရာတယောက်ပါကျွန်တော်ကအဲဒီအာနာသိမ့်ပြီးရဲ့အချိန်မှာစီဒီယန်လုတ်ပြီးတော့ကျွန်တော်တို့ဝန်ထမ်းတွေရောပြည်သူတွေရောလမ်းပေါ်ထွက်ပြီးဆန္ဒပြကြတဲ့အချိန်ပြည်သူတွေအများကြီးတပ်ဖြတ်နိုင်နှင်းခံရတယ်မတရားဖမ်းဆီးခံရတယ်ကျွန်တော်လူခွင့်ရေးတွေအများကြီးချုပ်ပေါက်တာခံရတဲ့အခါမှာလက်နက်ကင်လမ်းစဉ်ကိုရေးမယ်ဆိုပြီးတော့ကျွန်တော် EAO နယ်မြေတွေတွားရောက်ပြီးတော့စစ်ပညာသင်ယူပြီးတော့မှဒီမှာကျွန်တော်တို့ကိုယ်နယ်မြေမှာပြန်ပြီးတော့ကျွန်တော်တို့လှုပ်ရှားဆောင်ရွက်နေတာဖြစ်ပါတယ်ခက်ခဲရတာအများကြီးပဲရှင်ဟိုမိသားစုတွေနဲ့ဝေးနေရတယ်အရင်လိုမိသားစုတွေကိုမထောက်ပံ့နိုင်ဘူးမဆောင်ရှောက်ပေးနိုင်တော့ဘူးပြီးတော့ဒီတင်းနန်းနေတက်တဲ့အခါမှာလည်းခက်ခဲရအများကြီးပဲကိုကအရင်တုန်းကဝန်ထမ်းဘွားနဲ့ပဲဖြတ်သန်းလာခဲ့ရခုတင်းနန်းနေတက်တဲ့အခါကျတော့အရင်တုန်းကပုံစံတိုင်းလုံးဝနေလို့မရကိုရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအခြေအနေအားလုံးပြောင်းလဲပြေးရအလိုခက်ခဲရှိပါရှင်ဒါပေမဲ့အာနာရှင်ကိုတွန်းလှန်ဖို့ဆိုရင်တော့လိုခက်ခဲမျိုးပဲကြုံကြုံပေါ့နော်ကျွန်တော်တို့ရင်ဆိုင်သွားဖို့အသင့်ပါပဲမြေပြူကိုင်းနဲ့လက်ကနေပြီးတော့အနောက်ဘူးပြောင်းကန်ရခက်ခဲရောနည်းနည်းရှိရပါရဲ့ဟောဒီလက်နက်ကန်လမ်းစဉ်ကိုရွေးပြီးဆိုကြရက်ဟောကဒီအခက်ခဲတွေရှိမှာဆိုတာသိရပြီကျွန်တော်တို့ကတော့အခက်ခဲကတော့တိတ်တော့မရှိပါဘူးပြဒါပေမဲ့မိသားစုအတွက်ကျတော့ကျွန်တော်တို့မိသားစုကနည်းနည်းကြီးရယ်အဲမိသားစုကနည်းနည်းကြီးရောကြာကျွန်တော်အိမ်ကိုအာနာသိမ့်ပြီဆိုကြရက်အိမ်ကိုအကြမ်းမှမထောက်ပြန်နိုင်ဘူးညာလွယ်ရင်ရတော့ပြန်တော့နေရတော့အေးဆဲမပြေဘူးအိမ်လွမ်းတာအိမ်ပြန်ကျင်တာပေါ့ဟိုမိသားစုနဲ့အတူနေချင်တယ်ဗျဒါပေမဲ့လည်းအလိုလားတဲ့ခါတိုင်းအတင်းထားရင်ငါအဲ့လိုစိတ်လျှော့လိုက်လို့မဖြစ်ဘူးပေါ့အဲ့လိုအတင်းထားပါဘူးငါတို့ဒီမှာရဲတော့မင်းရောက်ဆံပြဘူးဘူးရောက်ဘူးရောက်တို့မြောက်ညာညာရောက်ငါတို့ဒီမှာရဲတော့မင်းရောက်သာတို့ရောက်ဒီလိုပဲသာတို့ရင်းအာပရဒတော်ပါပြီဒီကစားပြောပါဦးသာတို့ကျွန်တော်တို့ဝန်မ်းမွားတဲ့စီဒီယန်လုတ်စီဒီယန်လုတ်ပြီးတော့ကျွန်တော်တို့အာ EU နယ်မြေတွေကိုကျွန်တော်တို့ခက်သွားရတယ်ပြီးကြတော့ကျွန်တော်တို့အပညာသင်ပြီးတော့ကျွန်တော်တို့နယ်မြေတွေမှာလှုပ်ရှားဖို့တိုင်းတပ်ဖွဲ့အနေနဲ့လှုပ်ရှားဖို့ပြန်ပြီးတော့ကျွန်တော်တို့ဒေသခံတွေနဲ့ညှိနှိုင်းပြီးတော့ကျွန်တော်တို့ခက်ဆောင်ရွက်ခဲ့တဲ့လုပ်ငန်းစဉ်ရှိရယ်ပြီးတော့ကျွန်တော်မိသားစုနဲ့ပတ်သက်ရင်တော့ကျွန်တော်တို့စီဒီယန်ဆလုပ်ပြီးကြတဲ့ကမိသားစုကိုကျွန်တော်တို့ငွေကြေးမထောက်ပံ့နိုင်တယ်လို့ရမ်းမန်ခါအခါအလို့ဆိုတော့ကျွန်တော်တို့အင်ကမိသားစုစီကနေပြီးတော့ကျွန်တော်တို့ဝင်ငွေတွေပြန်ပြီးတော့တောင်းခံသုံးဆွဲရတာရှိတာပေါ့အဲ့ဒီလိုအခက်အခဲတွေကြုံတဲ့အခါမှာမိသားစုနားလည်သဘောပေါက်အောင်ပြန်လည်ရှင်းပြတာရှိရပါဘူး။အရင်တုန်းကကျွန်တော်တို့ကကျောင်းဆရာဆိုတဲ့အခါမှာစကားပြောတဲ့ပြောပုံဆိုဟန်ကိုယ်အနေထားအစလို့ကျွန်တော်တို့ကပုံမှန်ပြောရင်ကျွန်တော်တို့နူးညံ့နေပေါ့ဒါပေမဲ့ကျွန်တော်တို့အခုတွန်လိုင်းသမားဘဝရောက်တဲ့အခါမှာကျွန်တော်တို့ကလက်နက်ကင်ရတဲ့အခါမှာချင်းရောက်ကွန်မန်းအမိတ်နာခံမှုမင်းစီစဉ်မှုအစားလို့ကျွန်တော်တို့ပြုလုပ်ရတဲ့အခါမှာကျွန်တော်တို့ရဲ့မူလပုံစံတွေကိုပြောင်းလဲရတာတွေရှိပါတယ်။ကျွန်တော်တို့စကားပြောပုံဆိုဟန်အစားပြီးမှအနေထားအပြောအဆိုစပြီးတော့စိတ်ပိုင်းဆိုင်ရာအစားလို့ကျွန်တော်တို့လုံရဲကံရဲဖြစ်အောင်
ကိုကိုစိတ်ကိုမွန်မှန်ရတဲ့ခံမှုပြုပြင်ရတဲ့ခံမှုတွေအများကြီးရှိပါတယ်နော်။ဒီဘက်ကိုရှေ့ရတယ်ဒီဘက်ကိုရှေ့ရတယ်။ဒွတ်တာနေမြေ အန်ယူဂျီရောကျွန်တော်ယုံလဲယုံကြည်အားလုံးအားကိုးပါတယ်ဒီအန်ယူဂျီနဲ့သက်ဆိုင်ရာတာဝန်ရှိတဲ့ပြည်သူတွေကျွန်တော်တို့ကလက်နက်ကင်ဖွဲ့စည်းတွေကိုရောက်လာပြီဆိုတော့လက်နက်ပစ္စည်းတွေကိုအမြင့်ဆုံးနဲ့ထောက်ပံ့ပေးသိချင်ပါတယ်အန်ယူဂျီအစိုးရနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရုံလဲယုံကြည်ရေတကယ်လဲအားကိုးပါတယ်အန်ကျွန်တော်တို့အနေနဲ့ပြောရရင်တော့ကျွန်တော်ကစီဒီယန် စစ်တုံးပစ္စည်းမျိုးကျွန်တော်မြန်မြန်ဆန်ဆန်ကူညီထောက်ပံ့ပေးနိုင်မယ်ဆိုရင်တော့အဲနေပြည်တော်လှုပ်ရှားတဲ့အဖွဲ့တွေနဲ့ပို့ပြီးတော့အဆင်ပြေဝေကူနိုင်တယ်လို့ပြောချင်ပါတယ်ဟုတ်တယ်တော့တယ်တော့တယ်မြေပြင်မှာတကယ်လှုပ်ရှားနေတဲ့အဖွဲ့အစည်းတွေကိုလိုအပ်တဲ့အထောက်ပံ့တွေကိုရောက်အောင်ပေးစီချင်တယ်ဗျအဲကျွန်တော်တို့ဒီအာဏာရှင်စနစ်ကြီးကိုဟိုလာမြစ်ဖြတ်ဖို့အတွက်အား
Di dalam ini ya, awam yang lain melu kong human tabar, yang lain yang cibar. Di dalam ini ada betul betul ilusi ni, federal democracy dengan energy oh, di sana yang lain melu cuma lu yang cibar. Cuma lu sedia wanita ini betul betul, sedia macam mana, ada yang tabar. เอาสิ่งที่ชอบเลยบ้านเราพี่ชิมาเลยจมารู้ตอนนี้ยังบ่ได้กังสงล้อสังเลยว่าเออตอนนี้ยังบ่ได้ที่พี่ตุลุช่วยแต่กังสงช่วยได้พี่รู้มาที่อนาคตตอนนั้นต้องไปสวยที่ตอนนี้ยังไม่ส่งอามีมาบ้างใช่ไหมที่ตอนนี้ก็จมารู้ถ้าเราว่าจมารู้เอาเงินมาลุจมารู้ยังเลี้ยงจีเลี้ยงเลี้ยงมีมาทาร์เลยบ่ จันโอรุดีโดนายิมออกมาจันโอรุส่งที่จันโอรุเจนยังแคมยังสายบีโร่จันโอรุใจเป็นเหมือนตัวบุจันโอรุเป็นเส้นทางวันจันโอรุอาลงยงยิ่งให้ได้ไหมจันโอรุดีโดนายิ่งออกมาเหมือนเชิงกันละคุยโรจันจ้าตัวเล็บอาเมนดีใจมาเชนีเลือดได้ว่าอย่าได้สู้เลยสู้ละเลยไหมจันโอรุว่า อาเดียนทำอยู่ดูดูต้องทำอยู่เพื่อนนายลูกเชียนนรกอาลงลูกเชียนเนี่ยมันจะดียาลามิลูกเชื่อมาอยู่ปีดูรีอาลูดูแลดาวน์นานี่เฟรนด์บีจองรีบบอกบอกลาลิมยองจีวันแต่เนี่ยเอาอย่างนั้นนี่เราเกลี้ยงอยู่ยอมมาเสียงเราจังยาตัวแต่ยอดเนี่ยพี่ลูกมีอาวุธเนาะจะไปยังไงเนาะตัวแรงบีก้าลูกเชียนจังยาลูกยังลูกฮัลโหลฮัลโหลลิลูลูมาเกลือลาโต้ Yo, Jay, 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 J